ကုန်သွယ်မှုတန်ဖိုးကွာဟနေရဖြစ်ပါတယ်။ Solila Sine Ya, Yamananga, Go the Mutamu Susubaha, American Dollar Lisa Natanjo Shibi, Tining a Baga Topiane, Go the Mutamuha, American Dollar, Tia Conasaton Tatama, Line Gotan Shigare, Atika Anine, Yama Tainanange, Nesa Go the Yama, and Yazo Go the Mupilo Nide, Miauri Nesa Go the Ilanjanga, the Yama Winded the Mupilo Jara Tepare, Yamananga Baga, Tin the Mapure, Piane a Yetambo, Tola, Conita the Mat, Dinili then. စက်သုံးစီတန်ဖိုးဒေါ်လာ9.35ချောင်း၅တုံညာတန်အချို့မို့1.35ချောင်း၅နှစ်တန်ဖိုးဟန်ဆက်မျိုးစုံဒေါ်လာ၄.35တန်ဖိုးဟန်ဆက်မျိုးစုံဒေါ်လာ၄.35တန်ဖိုးဟန်ဆက်မျိုးစုံဒေါ်လာ၄.35ငါးတန်ကျော်နဲ့အခြားပစ္စည်းတွေကိုတင်သွင်းခဲ့တာဖြစ်ပါတယ်။မြန်မာထိုင်းနယ်စပ်တစ်ချောင်းမှာတရားဝင်ကုန်သွယ်မှုပြုလုပ်ဖို့ဖွင့်လှစ်ထားတဲ့နယ်စပ်ကုန်သွယ်ရေးစခန်းပေါင်း၆ခုရှိပြီးမြော
တရားမဝင်ကုန်သွင်းမှုတွေကိုဖမ်းဆီးအရေးယူမှုတွေပြုလုပ်ခဲ့ရမှာဆယ်လအတွင်းညောင်ရီနဲ့တာချီလေးလမ်းကြောင်းကငွေကျပ်1.4ဘီလီယံကျော်တက်မှုရှိတဲ့အရက်ဘီယာဖုန်ဟက်ဆက်တင့်နဲ့ကြောက်စင်းတွေကိုဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်ရှင်။